ချက်မိမလောက်ဘူးတော့ဖွေးလို့ရှိရင်ချက်မိမလောက်ဘူးစီပန်းတော့အလိုလိုတယ်အားလုံးမင်္ဂလာပါခင်ဗျဒီဆိုင်ကယ်ကတော့ကျွန်တော်တို့ပန်းမော့တာအလုံးမလုပ်ဘူးပေါ့နော်โอเคတော့ဖွေးလို့ရှိရင်ကျွန်တော်တို့မိချက်မိမတက်ဘူးချက်မိတက်အောင်ကျွန်တော်တို့ဒီကောင်ကိုဖြိုရမယ်စီပန်းကိုဖြိုပြီးတိုင်းလို့ရှိရင်ချက်မိရတားတယ်ဒီမှာပြတ်ပြစီပန်းဖြိုလိုက်လို့ရှိရင်ချက်မိတားတယ်စီပန်းပြန်ထည့်လို့ရှိရင်ချက်မိမတက်ဘူးပြန်ထည့်ပြမယ်ချက်မိမလောက်ဘူးတော့ဖွေးလို့ရှိရင်ချက်မိမလောက်ဘူးစီပန်းတော့အလိုလိုတယ်စီပန်းတော့ကျွန်တော်ဖွေးပြမယ်စီပန်းကဘယ်လိုမျိုးအလိုလိုအဲ့လိုပဲမြည်တယ်ဟိုကအပီမလောက်ဘူးဒါပေမဲ့ဒီကောင်ကိုစီပန်းဖြိုလိုက်လို့ရှိရင်ချက်မိဒီချက်မိလင်းတယ်ဟိုကစီပန်းဖြိုလိုက်လို့ရှိရင်ချက်မိလင်းတယ်ဟိုအပီမလောက်ဘူးဒါပေမဲ့ဒီကောင်ဘာပြည့်ချေရှိလဲဆိုတော့ကျွန်တော်တို့တစ်ချက်သွားစရအောင် ECN လာတယ်အမဲညို့ပေါ့ဒါဆိုရင်ကျွန်တော်တို့ဒါအမဲရတော့မိပို့တူလာတယ်ကောင်အညို့ရတော့အမဲရောက်မိလာတယ်ဗျဒါပေမဲ့ ECN အနှုတ်ကမထုတ်ပေးဘူးအနှုတ်ထုတ်ပေးတယ်မိမလင်းဘူးဘယ်လိုဖြစ်နေလဲဒါပေမဲ့ဒီမိအောင်ဆိုမိအောင်တအားနဲတယ်ပေါ့နော်ဘိုးအောင်မပြီးဘူးဘယ်နဲ့ဘိုးထိုးလဲဆိုတော့ကျွန်တော်တိုက်ကြည့်မယ်30ဘိုးပဲထိုးတယ်ဗျဒါပေမဲ့ဟိုကောင်မှာ7နှစ်ဘိုးဘယ်ဒီမှာ7နှစ်ဘိုးပြီးတယ်ဒီကောင်မှာ7ဘိုးပဲရောက်တဲ့ဒီတော့ဖွဲတဲ့မိကျိုးပေါ့နော်မိန်ကျိုးပေါ့မိကျိုးအမဲရောင်က30နဲ့30တသမ2ဘိုးပဲရှိတယ်ဒါဆိုရင်မိအောင်မပြီးဘူး2ဘိုးတော့ရော်နေတယ်အဲဆိုတော့ကျွန်တော်တို့ကအဲ့လိုမျိုးဖြစ်နေတာပေါ့နော်ဒါပေမဲ့ ECU ကအနှုတ်ကမလောက်ဘူးအနှုတ်မထိုးပေးဘူး ECU ကအနှုတ်ထိုးတဲ့ကောင်ကမထိုးပေးဘူး ECU နှုတ်ဘယ်လိုတိုင်းပြမလဲဆိုတော့မြို့တိုင်းနေပြီ ECU အနှုတ်ဒါအပေါင်းအမဲတော့မိထွေတယ်အနှုတ်ကမိမရောက်ဘူးထုတ်ပေးတယ်ဒါပေမဲ့ဘူအားမပြီးဘူးတေသွားပြီအဲ့လိုဖြေနေတယ်ဗျအဲ့ဆိုတော့ကျွန်တော်တို့ကဘူအားပြီးလို့တော့ဘူးဒါဆိုရင်ကျွန်တော်တို့ကတခြားအရင်မစင်6ဂျီတုံးအရင်စင်မယ်ကျွန်တော်တို့ဒီဘက်လာ6ဂျီတုံးကျွန်တော်တို့အရင်စင်မယ်6ဂျီတုံးကျွန်တော်တို့ဖြိုလိုက်မယ်ဗျ6ဂျီတုံးကျွန်တော်ဖြိုလိုက်မယ်6ဂျီတုံးမှာဒီမှာလာကြည့်သေချာလိုက်နီမဲနဲ့နီဖြူရှိတယ်အဲ့ဒီကောင်ကိုကျွန်တော်တို့အဲ့လိုမျိုးကျုပ်တပတ်နဲ့ခွာထုတ်လိုက်ဗျခွာထုတ်ပြီးလို့ရှိရင်ကျွန်တော်တို့စီပန်းထည့်လိုက်မယ်နော်ပြီးလို့ရှိရင်ကျွန်တော်တို့တော့ပြတ်ဖွင့်မယ်ဒါဆိုရင်တော့ဒီကောင်ပုံမှန်လောရပြီโอเคဗျဒါဆိုရင်တော့ချာဂျင်တော့ပြေးနေတော့ပေါ့နော်ဒီချာဂျင်တော့ပြေးလို့ရှိရင်ဒီလိုမျိုးပဲစီပန်းအလုံးမလုံးဘူးတော့ဖွေလို့ရှိရင်မိတုံဖြေးတယ်အဲ့ဒါကိုတစ်ချက်သေချာအောင်ဆဲပါโอเคဒါဆိုရင်တော့ကျွန်တော်တို့ချာဂျင်တော့လဲပါမယ်ချာဂျင်တော့လဲပြီးလို့ရှိရင်ပုံမှန်ဖြေးပါလို့ဆိုတော့ကျွန်တော်တို့ပြတ်စေရမယ်တခါခေဗျဒါကျွန်တော်တို့ချာဂျင်တော့အသေးရလာပြီချာဂျင်ကျွန်တော်အသေးထဲပြီးပါပြီပြီးလို့ရှိရင်စီပန်းအဖန်ကြားနဲ့ကြားကိုကျွန်တော်တို့ဘယ်လိုလဲစီပန်းအလုံးမလုံးကျွန်တော်တစ်ချက်စီမဲ့ဆဲမဲ့โอเคဗျမိရတော့လာပြီချက်မိရတော့လာပြီโอเคဗျစီပန်းလည်းအလုံးလုံးသွားပြီဒါဆိုရင်တော့ကျွန်တော်တို့ဒီချာဂျင်တော့ပြင်းနေတာပေါ့နော်โอเคဗျအခုဆိုရင်တော့အကုန်လုံးပြီးသွားပြီပေါ့နော်အကုန်လုံးပြီးသွားဆိုတော့ကျွန်တော်တို့မိလည်းလာသွားပြီဆက်လည်းနှိုးသွားပြီဆက်လည်းနှိုးသွားပြီโอเคဗျအားလုံးဒီနေ့လမ်းလေးနဲ့ဆင်ပြေကြပါစေနောက်ထပ်ဗီဒီယိုတစ်ပုံမှာပြန်တွေ့ပါမယ်ဘိုင်